my chapati raindrop tatri ya rai anye so ga miss you nili ye loan ta ဆိုင်ဆရာမကြီးရဲ့နာမည်ကျော်ဝိထုတပုတ်ဖြစ်တဲ့မိဝိထုကိုတရုတ်ဆောင်ပိုင်ဖြူသူရဲ့ရုပ်ရှင်ထုတ်လုပ်ရေးဖြစ်တဲ့ Victoria ရုပ်ရှင်ထုတ်လုပ်ရေးကနေရုပ်ရှင်အဖြစ်ပြန်လည်ဖန်တီးမှုပြီးစီးသွားပြီဖြစ်တယ်လို့သိရပါဗျ။အဲဒီမိဝိထုကိုဒါရိုက်တာနာကြီးကရုပ်ရှင်ဇာတ်ကားအဖြစ်ပြန်လည်အသက်သွင်းရိုက်ကူးခဲ့တာဖြစ်ပြီးအဓိကဆက်ဆောင်ဖြစ်တဲ့အမိအဖြစ် Academy ပိုင်ဖြူသူကပါဝင်တရုတ်ဆောင်ထားတာဖြစ်ပါတယ်။မိရုပ်ရှင်ဇာတ်ကားကြီးကတော့ဆိုင်ဆရာမကြီးကြီးရဲ့နာမည်ကျော်ဝိထုကိုပြန်လည်ရိုက်ကူးတာဖြစ်တာကြောင့်ဆရာမကြီးရဲ့စာဖတ်ပရိသတ်တွေအပေါ်တာဝန်မကျေသလိုဖြစ်မှာကိုအလွန်စိုးရိမ်မိပြီးအစွမ်းကုန်ကြိုးစားခဲ့တယ်လို့မိအဖြစ်တရုတ်ဆောင်ထားတဲ့အကယ်ဒမီပိုင်ဖြိုးသူကဆိုပါတယ်သူဟိုအမှန်တမ်းပြောသူတို့အရန်တာဝန်လဲကြီးရအောင်သူတို့တက်ပရက်ရှာအရန်များရဆက်ရုပ်ပေါ့နော်ဘာလို့ဆိုဆရာမကြီးကြီးဆိုတာတကယ်ဟိုတကယ် legend ကြီးပေါ့နော်ဆာရေးဆရာလေးတည်းမှာဆိုတော့သူ့ရဲ့အဲ legend ကြီးဆရာမကြီးကြီးဟိုမှာတခါသူ့ရဲ့တကယ် legendary wood ဖြစ်တယ်ပေါ့နော်သူ milestone လို့ပြောလို့ရတယ်မိကိုရိုက်ရတာဆိုတော့စာဖက်ပရိသတ်သူကိုယ်တိုင်လဲစာဖက်ပရိသတ်အဲ့ခါကျတော့ဟိုစာဖက်ပရိသတ်တွေစိတ်ပူတယ်ဆိုတာမျိုးသူနားလေတယ်ဘာလို့ဆိုကိုယ်တိုင်လဲအဲ့လိုမျိုးပေါ့နော်စာတွေကိုချစ်တဲ့ခါကျတော့လေအဲ့အကြောင်အဓိကသူကြောက်တာကအဲ့ဆရာမကြီးရဲ့ပြိသက်တွေပေါ်မှာသူတာဝန်မကျေမိမှာသူအရန်ကြောက်တယ်အဲကြောင့်သူကိုယ်ဆိုင်ညာဆိုင်ရှိသလောက်တော့ကိုယ့်ကိုအရန်မညာဘဲနဲ့ခိုင်းခဲ့တော့မှစေးသွင်းတဲ့ခန်းနေပါလေဆိုလဲဟိုအဲ့ဒါကိုကားတင်တဲ့ခါကြည့်ပါပေါ့နော်ဒါရိုက်တာရဲ့ဖန်တီးမှုတွေနဲ့သူကိုယ့်ကိုအနာလဲခံခဲ့တယ်အဲ့လိုအမျိုးစုံနေပေါ့နော်အဆောင်ကုန်တော့စူးစမ်းခဲ့တာပဲပြုံတင်တော့အဖြေပေါ်လာမှာပေါ့နော်ပြိသက်လက်ခံမလားမလက်ခံဘူးလားဆိုတာအဲ့ဒီဥစ္စာတော့သူအရန်ကြောက်တယ်မိရုပ်ရှင်ဇာတ်ကားကြီးကိုယုံတင်ပြသနိုင်ဖို့လှုပ်ဆောင်နေတဲ့အပိုင်းကိုလည်းတရုတ်ဆောင်ပိုင်ဖြိုးသူကအခုလိုပဲပြောပြထားပါဗျ။ဟုတ်ညှော်လင့်ပါတယ်သူလည်းဒီနှစ်ထဲမှာကြီးခွင့်ရချင်တာပေါ့နော်။တင်ခွင့်ရရင်တော့တင်ချင်ပါတယ်။ပြီးတော့ဟိုကျန်တဲ့ကားလည်းအဲ့လိုပဲပေါ့နော်။ကိုဟိုယုံခုပြယုံရှင်နေရွေးတာဆိုတော့လေသူလည်းအဲ့လိုတိတ်တော့နားမလဲဘူးမပြောတတ်ဘူး။ဒါပေမဲ့သူတို့ဘက်ကတော့ကျန်တာ post production ပိုင်းကတော့အကုန် complete ပြီးသွားပြီပေါ့နော်။သူတို့အခု sensor ဒီရှေ့ဒီဂျူနာထဲမှာ18ရက်နေမှာသူတို့ sensor ကြည့်မယ်ပေါ့ဟုတ်။မီရုပ်ရှင်ဇာတ်ကားကြီးနဲ့ပတ်သက်ပြီးအဆုံးဖြတ်ပေးမှာကတော့ပြိသက်ပါပဲလို့လဲတရုတ်ဆောင်ပိုင်ဖြိုးသူကဆိုပါတယ်။မန်တိုင်းပြောရရင်တော့ဟိုမိမာတော့ကိုအားရတယ်။အားရဆိုအဲ့လိုသူအဆုံးကုန်စူးစမ်းခဲ့တယ်ပေါ့နော်ရိုက်တုံးကရောနောက် character လည်းသူ့ကိုအများကြီးအဲ့လို character development နေလည်းအများကြီးကုလုပ်ပေးခဲ့တာဆိုတော့လေဟိုသူ့အတွက်သူမိစက်ရုပ်ကသူစိတ်ထဲမှာအခုချိန်ဒီလည်းပြန်ကြည့်ရင်အဲ့မိစက်ရုပ်ပြန်ပြန်စိတ်ထဲဝင်သွားတယ်ဟိုဟိုတလောက post production အတွက်အတန်ပြန်သွင်းရတယ်တချို့ခန်းလေးလေပြန်သွင်းတယ်ဆိုလည်းအဲ့လိုမုတ်ပြန်သွင်းရတာဟိုချက်ချင်းပြန်ရရတယ်ပေါ့နော်မိကသူ့ကိုအရန်နှွှမ်းမှုတဲ့ဇာတ်ကောင်မှုလို့လားမသိဘူးဆိုတော့ဒါပေမဲ့ဟိုတကယ်ကိုပြပြန်လာကောင်းလားမကောင်းလားတော့တကယ်ဆုံးဖြတ်ပေးမှာတော့ပြိသက်ပေါ့နော်မိဝတ္ထုဟာစစ်ပီးကာလာကိုအခြေခံထားတဲ့ဝတ္ထုဖြစ်ပြီးဇန်ညွန့်နဲ့ဒါရိုက်တာနာကြီးကရိုက်ကူဖန်တီကတရုတ်ဆောင်တွေအဖြစ်အကယ်ဒမီနေတိုအကယ်ဒမီပိုင်ဖြိုးသူအကယ်ဒမီရဲအောင်အကယ်ဒမီမင်းဦးတားညီနဲ့အခြားအနုပညာရှင်များစွာကပါဝင်တရုတ်ဆောင်ထားတယ်လို့သိရပါဗျ